မင်္ဂလာပါနော်နှွေးမိသားစုပေါင်းတို့ရေနှွေး family channel လေးကနေပြန်လဲကြိုဆိုပါရယ်နော်ဒီကနေ့မှာတော့ကလောင်ရှင်တာယာမင်းဝင်ရဲ့တည်နေတဲ့ကြပြနဲ့ပြုစားခဲ့တဲ့သူဆိုတဲ့ကြပြလေးနှစ်ပုဒ်ကိုခန်းစားရုပ်ဖက်ပေးပြရစီနော်နေနဲ့အတူတူနားဆင်ပေးကြပါဦးနော်တည်နေတဲ့ကြပြလွမ်းနေတတန်ရဲ့အဲ့ဒီဘက်အချမ်းလေးကိုလည်းလွမ်းနေမပြည့်တပြည့်နဲ့လူနဲ့သင်းရတာကိုလည်းမုန်းနေစိတ်ထဲမှာမိဆုံးတွေအခါခါပွက်ထခဲ့ချင်းချင်းကလေးဆိုပေမဲ့ကိုယ်တွင်းကိုကိုတူးခဲ့တယ်ဘယ်တော့မှမဖူးဖွင့်ခဲ့သလိုနှစ်တွေဟာပုတ်ကာတီကကြာခဲ့ပြီဝေးရမှာကိုစပယ်တပွင့်စာလောက်ချိုးသိပါရဲ့ဒါပေမဲ့ပူအိုက်ဆွတ်ဆိုတဲ့အဲ့ဒီလမ်းကလေးမှာကျွန်တော်တို့အတူတူမိုးခိုခဲ့ကြပါတယ်အရှုံးကိုဘယ်လိုသဲခံနိုင်ရရင်းနဲ့ခြေမှုံးရမှာလဲပြောပါဝီခံပါတယ်ဆောင်မြအမုံတွေကိုတွေ့တိုင်းတလက်လက်ပြေးကတခွက်တဲပါလို့ပြောဆိုခွင့်တောင်းပြီးကျွန်တော်ကပင်လက်အဟောင်းကိုခတ်တောက်ချင်နေတော့မယ်တာယာမင်းဝင်2000နှစ်စုလိုက်တေးကဗျာပြုစားခဲ့တဲ့သူမနေ့ကမှကိုကိုကိုငုံကိုင်းကြည့်မိရဲ့ကျွန်တော်ရဲ့ဝင်သက်ထွက်သက်ကလေးတာအရက်အတော်မြင့်ခဲ့ပြီလမ်းထိတ်ကသွေးနေတတ္တဝါတွေအတိုင်းမှာပဲလောကရန်ခွန်ကြီးခွန်ငယ်တွေကြားမှာကျွန်တော်ဟာလဲဝူဝူဝဝနဲ့လူအဖြစ်ပွင့်ခဲ့ရတာပါတကယ်ဆိုကြပြဟာအချစ်ဦးမတိအောင်ရေးရတဲ့အရာပေါ်ကံကုန်နဲ့အဖူရောအပွင့်ရောလွဲခဲ့ရသလိုမျိုးဘာညာဘာညာအဲ့ဒီလိုမာယာအမှုကိုလဲကိုတိုင်ကိုကြပြုတ်ခဲ့ဘူးပြီတရံတခါလေပူအဝိရိမာတော့လမ်းလျှောက်သူတို့ရဲ့ဘာသာဘာဝတုံခရင်းတွေ့ဖူးတယ်အဲ့ဒါကလွဲရင်သူ့လိုကိုလိုလောက်တောင်ကျွန်တော်မကွိတ်ကောက်ခဲ့ပါဘူးကျွန်တော်နဲ့တိုးရင်းတို့ခုလိုမျိုးစကားစင်းဆိုကြအော်တခုတော့ရှိရဲ့ကျွန်တော်မပါဘဲလဲအေယာဝရီဟာစီးမြဲစီးနေလိမ့်မယ်အဲ့ဒါကိုပြောဖို့ကြံခဲ့တယ်တာယာမင်းဝင်ဟုတ်ကဲ့ပါရှင်ကလောင်ရှင်ဆရာတာယာမင်းဝင်ရဲ့ကြပြလေးနှစ်ပုဒ်ကိုခန်းစားရွတ်ဖတ်ပေးခဲ့တာပဲဖြစ်ပါတယ်ရှင်နှွေးမိသားစုပေါင်းတို့ရင်နှွေးနဲ့တူတူအဆုံးထိနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နော်နှွေးရဲ့ channel လေးမှာအစီအစဉ်သစ်တွေကိုလာတိုင်းသိရဖို့ like and subscribe လေးလည်းနှိပ်ထားပေးဖို့မေးကြပါနဲ့နော်ချစ်ခင်လေးစားရပါတော့နှွေးမိသားစုတို့ရေတော်လန်နေရဲ့ဒီတိုင်းမှာအဆဆရရခရူးဆိုင်ပြီးခရီးဆောင်အထိနှွေတို့အတူတူအတင်းတော်လန်စားမယ်နော်